ကျွန်တော်မနက်စာစားနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am having breakfast လို့ပြောလို့ရပါတယ် I am having breakfast I am having breakfast အဓိပ္ပာယ်ကတော့ကျွန်တော်မနက်စာစားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်နေ့လယ်စာစားနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am having lunch လို့ပြောလို့ရပါတယ် I am having lunch I am having lunch အဓိပ္ပာယ်ကတော့ကျွန်တော်နေ့လယ်စာစားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ညစာစားနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am having dinner လို့ပြောလို့ရပါတယ် I am having dinner I am having dinner အဓိပ္ပာယ်ကတော့ကျွန်တော်ညစာစားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော် coffee တောက်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am having coffee လို့ပြောလို့ရပါတယ် I am having coffee I am having coffee အဓိပ္ပာယ်ကတော့ကျွန်တော် coffee တောက်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကားမောင်းနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am driving လို့ပြောလို့ရပါတယ် I am driving I am driving အဓိပ္ပာယ်ကတော့ကျွန်တော်ကားမောင်းနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အလုပ်လုပ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am working လို့ပြောလို့ရပါတယ် I am working I am working အဓိပ္ပာယ်ကတော့ကျွန်တော်အလုပ်လုပ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်လေ့ကျင့်ခန်းလုပ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am taking exercise လို့ပြောလို့ရပါတယ် I am taking exercise I am taking exercise အဓိပ္ပာယ်ကတော့ကျွန်တော်လေ့ကျင့်ခန်းလုပ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်စာဖတ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am reading လို့ပြောလို့ရပါတယ် I am reading I am reading အဓိပ္ပာယ်ကတော့ကျွန်တော်စာဖတ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အခန်းကိုတန်ရှင်းလုပ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am cleaning my room လို့ပြောလို့ရပါတယ် I am cleaning my room I am cleaning my room အဓိပ္ပာယ်ကတော့ကျွန်တော်အခန်းကိုတန်ရှင်းလုပ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အိမ်တန်ရှင်းလုပ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am cleaning my house လို့ပြောလို့ရပါတယ် I am cleaning my house I am cleaning my house အဓိပ္ပာယ်ကတော့ကျွန်တော်အိမ်တန်ရှင်းလုပ်နေတာလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်မီးဖိုချောင်တန်ရှင်းလုပ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am cleaning the kitchen လို့ပြောလို့ရပါတယ် I am cleaning the kitchen I am cleaning the kitchen အဓိပ္ပာယ်ကတော့ကျွန်တော်မီးဖိုချောင်တန်ရှင်းလုပ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဧကန်ကိုတန်ရှင်းလုပ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am cleaning the living room ပြောလို့ရပါတယ် I am cleaning the living room I am cleaning the living room အဓိပ္ပာယ်ကတော့ကျွန်တော်ဧကန်တန်ရှင်းလုပ်နေတာလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဖုန်းသုံးနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am using phone လို့ပြောလို့ရပါတယ် I am using phone I am using phone အဓိပ္ပာယ်ကတော့ကျွန်တော်ဖုန်းသုံးနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော် Facebook သုံးနေတာလို့ပြောချင်တယ်ဆိုရင်တော့ I am using Facebook လို့ပြောလို့ရပါတယ် I am using Facebook I am using Facebook အဓိပ္ပာယ်ကတော့ကျွန်တော် Facebook သုံးနေတာလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ရေချိုးနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am taking shower လို့ပြောလို့ရပါတယ် I am taking shower I am taking shower အဓိပ္ပာယ်ကတော့ကျွန်တော်ရေချိုးနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဈေးထဲမှာတတိရေဝယ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am buying fruits in the market လို့ပြောလို့ရပါတယ် I am buying fruits in the market I am buying fruit in the market အဓိပ္ပာယ်ကတော့ကျွန်တော်ဈေးထဲမှာတတိတွေဝယ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အင်္ဂလိပ်စာလေ့လာနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am studying English လို့ပြောလို့ရပါတယ် I am studying English I am studying English အဓိပ္ပာယ်ကတော့ကျွန်တော်အင်္ဂလိပ်စာလေ့လာနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကျောင်းကိုသွားနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am going to school လို့ပြောလို့ရပါတယ် I am going to school I am going to school အဓိပ္ပာယ်ကတော့ကျွန်တော်ကျောင်းကိုသွားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အလုပ်ကိုသွားနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am going to work လို့ပြောလို့ရပါတယ် I am going to work I am going to work အဓိပ္ပာယ်ကတော့ကျွန်တော်အလုပ်ကိုသွားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော် game ဆော့နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am playing game လို့ပြောလို့ရပါတယ် I am playing game I am playing game အဓိပ္ပာယ်ကတော့ကျွန်တော် game ဆော့နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ဘောလုံးကစားနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am playing football လို့ပြောလို့ရပါတယ် I am playing football I am playing football အဓိပ္ပာယ်ကတော့ကျွန်တော်ဘောလုံးကစားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်မြို့ထဲကိုသွားနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am going to the downtown လို့ပြောလို့ရပါတယ် I am going to the downtown I am going to the downtown အဓိပ္ပာယ်ကတော့ကျွန်တော်မြို့ထဲကိုသွားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်မျက်နှာတက်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am washing my face လို့ပြောလို့ရပါတယ် I am washing my face I am washing my face အဓိပ္ပာယ်ကတော့ကျွန်တော်မျက်နှာတက်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်လက်ဆေးနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am washing my hand လို့ပြောလို့ရပါတယ် I am washing my hands I am washing my hands အဓိပ္ပာယ်ကတော့ကျွန်တော်လက်ဆေးနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ပကံဆေးနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am washing the dishes လို့ပြောလို့ရပါတယ် I am washing the dishes I am washing the dishes အဓိပ္ပာယ်ကတော့ကျွန်တော်ပကံဆေးနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အဝတ်လျှော်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am washing the clothes ပြောလို့ရပါတယ် I am washing the clothes I am washing the clothes အဓိပ္ပာယ်ကတော့ကျွန်တော်အဝတ်လျှော်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်သတင်းစာဖတ်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am reading the newspaper လို့ပြောလို့ရပါတယ် I am reading the newspaper
I am reading newspaper အတိတ်ပဲကတော့ကျွန်တော်သတင်းစာဖတ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော် TV ကြည့်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am watching TV လို့ပြောလို့ရပါတယ် I am watching TV I am watching TV အတိတ်ပဲကတော့ကျွန်တော် TV ကြည့်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်သွားတိုက်နေတာပါလို့ပြောချင်တယ်ဆိုရင်တော့ I am brushing my teeth လို့ပြောလို့ရပါတယ် I am brushing my teeth I am brushing my teeth အတိတ်ပဲကတော့ကျွန်တော်သွားတိုက်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ပြေးနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am running လို့ပြောလို့ရပါတယ် I am running I am running အတိတ်ပဲကတော့ကျွန်တော်ပြေးနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am dancing လို့ပြောလို့ရပါတယ် I am dancing I am dancing အတိတ်ပဲကတော့ကျွန်တော်ကနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တချင်းစုံနေတာပါလို့ပြောချင်တယ်ဆိုရင်တော့ I am singing song လို့ပြောလို့ရပါတယ် I am singing song I am singing song အတိတ်ပဲကတော့ကျွန်တော်တချင်းစုံနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်အနားယူနေတာပါလို့ပြောချင်နေဆိုရင်တော့ I am taking rest လို့ပြောလို့ရပါတယ် I am taking rest I am taking rest အတိတ်ပဲကတော့ကျွန်တော်အနားယူနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်မနက်စာချက်ပြုတ်နေတာပါလို့ပြောချင်နေဆိုရင်တော့ I am cooking for breakfast လို့ပြောလို့ရပါတယ် I am cooking for breakfast I am cooking for breakfast အတိတ်ပဲကတော့ကျွန်တော်မနက်စာအတွက်ချက်ပြုတ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ညစာအတွက်ချက်ပြုတ်နေတာပါလို့ပြောချင်နေဆိုရင်တော့ I am cooking for dinner လို့ပြောလို့ရပါတယ် I am cooking for dinner I am cooking for dinner အတိတ်ပဲကတော့ကျွန်တော်ညစာချက်ပြုတ်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော် coffee ဖြောနေတာပါလို့ပြောချင်နေဆိုရင်တော့ I am making coffee လို့ပြောလို့ရပါတယ် I am making coffee I am making coffee အတိတ်ပဲကတော့ကျွန်တော် coffee ဖြောနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်စက်သားဟင်းချက်နေတာပါလို့ပြောချင်နေဆိုရင်တော့ I am making chicken curry လို့ပြောလို့ရပါတယ် I am making chicken curry I am making chicken curry အတိတ်ပဲကတော့ကျွန်တော်စက်သားဟင်းချက်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ကားတော့ရှာနေတာပါလို့ပြောချင်နေဆိုရင်တော့ I am looking for car key လို့ပြောလို့ရပါတယ် I am looking for car key I am looking for car key အတိတ်ပဲကတော့ကျွန်တော်ကားတော့ရှာနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဖုန်းကိုရှာနေတာပါလို့ပြောချင်နေဆိုရင်တော့ I am looking for my phone လို့ပြောလို့ရပါတယ် I am looking for my phone I am looking for my phone အတိတ်ပဲကတော့ကျွန်တော်ဖုန်းကိုရှာနေတာပါလို့ပြောတာပဲဖြစ်ပါတယ်ငါမင်းကိုရှာနေတာပါလို့ပြောချင်နေဆိုရင်တော့ I am looking for you လို့ပြောလို့ရပါတယ် I am looking for you I am looking for you အတိတ်ပဲကတော့ငါမင်းကိုရှာနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်သူမကိုရှာနေတာပါလို့ပြောချင်နေဆိုရင်တော့ I am looking for her လို့ပြောလို့ရပါတယ် I am looking for her I am looking for her အတိတ်ပဲကတော့ကျွန်တော်သူမကိုရှာနေတာပါလို့ပြောတာပဲဖြစ်ပါတယ်ငါမင်းကိုစောင့်နေတာပါလို့ပြောချင်နေဆိုရင်တော့ I am waiting for you လို့ပြောလို့ရပါတယ် I am waiting for you I am waiting for you အတိတ်ပဲကတော့ငါမင်းကိုစောင့်နေတာလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်သူမကိုစောင့်နေတာပါလို့ပြောချင်နေဆိုရင်တော့ I am waiting for her လို့ပြောလို့ရပါတယ် I am waiting for her I am waiting for her အတိတ်ပဲကတော့ကျွန်တော်သူမကိုစောင့်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တချင်းနားထောင်နေတာပါလို့ပြောချင်နေဆိုရင်တော့ I am listening to music လို့ပြောလို့ရပါတယ် I am listening to music I am listening to music အတိတ်ပဲကတော့ကျွန်တော်တချင်းနားထောင်နေတာပါလို့ပြောတာပဲဖြစ်ပါတယ်ငါမင်းအိမ်ကိုလာနေတာလို့ပြောချင်နေဆိုရင်တော့ I am coming to your house လို့ပြောလို့ရပါတယ် I am coming to your house I am coming to your house အတိတ်ပဲကတော့ငါမင်းအိမ်ကိုလာနေတာလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်မနက်စာပြင်နေတာပါလို့ပြောချင်နေဆိုရင်တော့ I am preparing for breakfast လို့ပြောလို့ရပါတယ် I am preparing for breakfast I am preparing for breakfast အတိတ်ပဲကတော့ကျွန်တော်မနက်စာပြင်ဆင်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်နေ့လည်စာပြင်ဆင်နေတာပါလို့ပြောချင်နေဆိုရင်တော့ I am preparing for lunch လို့ပြောလို့ရပါတယ် I am preparing for lunch I am preparing for lunch အတိတ်ပဲကတော့ကျွန်တော်နေ့လည်စာပြင်ဆင်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ညစာပြင်ဆင်နေတာပါလို့ပြောချင်နေဆိုရင်တော့ I am preparing for dinner လို့ပြောလို့ရပါတယ် I am preparing for dinner I am preparing for dinner အတိတ်ပဲကတော့ကျွန်တော်ညစာပြင်ဆင်နေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်တပြက်စီးလဲနေတာပါလို့ပြောချင်နေဆိုရင်တော့ I am sweeping the floor လို့ပြောလို့ရပါတယ် I am sweeping the floor I am sweeping the floor အတိတ်ပဲကတော့ကျွန်တော်တပြက်စီးလဲနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်ပန်းမင်တွေစိုက်နေတာပါလို့ပြောချင်နေဆိုရင်တော့ I am planting the flower လို့ပြောလို့ရပါတယ် I am planting the flower I am planting the flower အတိတ်ပဲကတော့ကျွန်တော်ပန်းမင်တွေစိုက်နေတာပါလို့ပြောတာပဲဖြစ်ပါတယ်ငါမင်းအကြောင်းကိုစဉ်းစားနေတာပါလို့ပြောချင်နေဆိုရင်တော့ I am thinking about you လို့ပြောလို့ရပါတယ် I am thinking about you I am thinking about you အတိတ်ပဲကတော့ငါမင်းအကြောင်းကိုစဉ်းစားနေတာပါလို့ပြောတာပဲဖြစ်ပါတယ်ကျွန်တော်သူမအကြောင်းစဉ်းစားနေတာပါလို့ပြောချင်နေဆိုရင်တော့ I am thinking about her လို့ပြောလို့ရပါတယ် I am thinking about her I am thinking about her အတိတ်ပဲကတော့ကျွန်တော်သူမအကြောင်းစဉ်းစားနေတာပါလို့ပြောတာပဲဖြစ်ပါတယ်